အားလုံးပဲမင်္ဂလာပါမြေရန်ချမ်းဆက်ရဲ့ podcast series တစ်ခုဖြစ်တဲ့လူငယ်တွေအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်လူငယ်တွေကတော့လစဉ်တိုင်းမှာလူငယ်တွေအတွက်ပညာရေးနည်းပညာ personal development စတဲ့ဦးစားရောက်တဲ့အကြောင်းအရာမျိုးမျိုးသိဆက်ပေးနေတဲ့အစီအစဉ်တစ်ခုပဲဖြစ်ပါတယ်ဗျဒီနေ့လူငယ်တွေရဲ့အပိုင်းကိုတော့ The Way American လို့အမည်ပေးထားပြီးတော့အကြောင်းသားတိုင်းအိမ်မက်လို့ပြောလို့ရတဲ့ဒီ scholarship ရရှိထားတဲ့ level အတီးတီးရထူးချွန်သူတွေကိုဖိတ်ခေါ်ပြီးတော့သူတို့အနေနဲ့ဒီပညာသင်ဆုတွေရအောင်ဘယ်လိုစူးစမ်းပြင်ဆင်နေလဲဆိုတော့မျှော်ပြောမှာဖြစ်ပါတယ်ဗျဆိုတော့The Way to Make ရဲ့ပထမဆုံးအပိုင်းမှာတော့ဒီ Prospect Burma Scholarship ဝင်တာတယောက်ဖြစ်တဲ့ Matt ရွှေစည်းတင်ကိုကျွန်တော်ဖိတ်ခေါ်ထားပါတယ်မအနေနဲ့ Prospect Burma Scholarship ရဖို့အတွက်ဘယ်လိုပြင်ဆင်ခဲ့ရလဲဒီပညာသင်ဆုရရှိခြင်းကလည်းဒီသူမရဲ့ပညာရေးလမ်းကြောင်းကိုဘယ်လောက်ထိတက်ရောက်မှုရှိပြီလဲဆိုတော့ကျွန်တော်နားထောင်ကြည့်အောင်ပါမင်္ဂလာပါမတွေ့ရတာအများကြီးဝမ်းသာပါတယ်ပထမဆုံးအနေနဲ့အမကမှတစ်ချက်တော့မိတ်ဆက်ပြပါအောင်နော်ဟုတ်ကဲ့မင်္ဂလာပါအမနာမည်ကတော့ရွှေစင်သင်းလို့ခေါ်ပါတယ်လက်ရှိအမကတော့ထိုင်းနိုင်ငံမဟီဒေါတက္ကသိုလ်မှာ Asia Pacific Master of Arts in Human Rights and Democratization ဆိုတဲ့ Master Program ကိုတက်နေပါတယ်Master မတက်ခင်မှာတော့အမကဒီထိုင်းနိုင်ငံ Rangsit တက္ကသိုလ်မှာ Bachelor Degree ကို International Relations and Development Major နဲ့ Prospect Burma Scholarship ရဲ့ထောက်ပံ့မှုနဲ့တက်ခဲ့တာဖြစ်တယ်ပြီးတော့လက်ရှိမှာတော့အမကအကြောင်းလက်တက်ရင်းနဲ့ဒီထိုင်းနိုင်ငံရွှေ့ပြောင်းအလုပ်သမားသမဂ္ဂဖွဲ့ခွင့်နဲ့ပတ်သက်ပြီးတော့ research လေးတစ်ခုလည်းလုပ်နေပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါမလီယန်ချက်စကဒီ podcast season အစီအစဉ် episode 5မှာကျွန်တော်တို့ပေါင်းမှုဖိတ်ကြားလက်ခံပြီးရအတွက်ရောအခုလိုမျိုးမိုင်းနေဆုံးလေးပြင်ရတဲ့အတွက်ရောအတိုင်းဒီမှတာမိပါတယ်ဗျဒါဆိုကျွန်တော်ပထမဆုံးမိကုန်းလေးစလိုက်ကြရအောင်နော်ကျွန်တော်ပထမဆုံးအနေနဲ့ဒီအမရဲ့ဒီပညာရေးလမ်းခီးလေးကိုအရင်ဆုံးကျွန်တော်ပြေးချင်ပါတယ်ဗျဒီ scholarship မချောက်ခင်မှာအမရဲ့ education background လေးကိုချက်တော့ပြောပြပြီးလို့ရမလားဗျဟုတ်ကဲ့ဆိုတော့အမကဒီထိုင်းနိုင်ငံနယ်စပ်ဖြစ်တဲ့ဒီရနောင်းခရိုင်မှာပေါ့နော်ရွှေ့ပြောင်းကလေးတယောက်အနေနဲ့ကြီးပြင်းလာတာဖြစ်တယ်အမငငယ်လေးတော့ဆိုလို့ရှိရင်ဒီရနောင်းခရိုင်မှာရွှေ့ပြောင်းကလေးတွေအတွက်ပေါ့နော်ရွှေ့ပြောင်းစာသင်ကျောင်းတွေဆိုတာမရှိသေးဘူးအမအရင်ဆုံးစတက်ခဲ့ဘူးတဲ့ကျောင်းကဆိုလို့ရှိရင်သူတိတ်အိမ်တန်းရန်လေးမှာဒီကျောင်းယူနီဖောင်းတွေမရှိဖတ်စာအုပ်တွေမရှိဘူးเนาะကျောက်တင်ပုံကျောက်တန်လေးနဲ့ပဲပညာရေးခရီးကိုစတင်ခဲ့တာဖြစ်တယ်အဲ့ဒါကတော့အမအတွက်ကတော့ဒါစာသင်ကျောင်းပဲပေါ့နော်အဲ့တော့တခါတလေမှာစာသင်နေရင်းနဲ့လိုထိုင်းရဲတွေဝင်လာလို့အမရဲ့ကျောင်းဆရာမကအဲ့လိုသွားပုံရတဲ့အခြေအနေမျိုးတွေရှိခဲ့တယ်ပေါ့နော်အဲ့လိုထိုင်းရဲတွေဝင်လာတဲ့အခါမှာဆိုလို့ရှိရင်အမတို့ကကလေးတွေဖြစ်တော့ကြောက်ကြတယ်ပေါ့နော်အဲ့လိုနဲ့ပဲအမစပြီးတော့ပညာရေးခရီးလမ်းကိုစတင်ခဲ့တာဖြစ်တယ်နောက်ပိုင်းမှာတော့ဒီရနောင်းမြို့လေးထဲမှာဒီ NGO တွေစပြီးတော့ဝင်လာတယ်ပေါ့နော်ဝင်လာပြီးတော့Migrant Learning Center ပေါ့နော်ဒီရွှေ့ပြောင်းကလေးတွေအတွက်ပညာသင်ကြားရေးစင်တာလေးတွေဖြစ်အောင်သူတို့စပြီးတော့ဖွင့်လှစ်ခဲ့တယ်အဲ့ဒီချိန်မှာဆိုလို့ရှိရင်ပေါ့နော်အဲ့ဒီချိန်ကနေစပြီးတော့ဆိုရင်ပထမဦးဆုံးဒီကျောင်းယူနီဖောင်းကိုစပြီးတော့ဝတ်ခွင့်ရတာဖြစ်တယ်ပေါ့နော်ဆိုတော့ကျောင်းယူနီဖောင်းဝတ်ခွင့်ရတော့ပြောတယ်အခုကျောင်းသားကြီးဖြစ်ပြီပေါ့နော်အဲ့တော့အဲ့ဒီအချိန်ကနေစပြီးတော့ပေါ့နော်မရီမန်းချက်တွေစပြီးတော့ထားလာတယ်ဘွဲရအောင်လုပ်မယ်ပေါ့နော်ပညာတတ်ရေးဖြစ်အောင်လုပ်မယ်ဆိုပြီးရီမန်းချက်တွေစရှိလာတယ်ဒါပေမဲ့အသက်73နှစ်လောက်မှာအကြောင်းထွက်လိုက်ရတယ်ပေါ့နော်အလုပ်စားလုပ်ရတယ်အိမ်မှာစောင်းဝတ်နေရေးအဆင်မပြေတော့ပေါ့နော်ဒါရင်နောက်ခရိုင်မှာဆိုလို့ရှိရင်ဒီကလေးတွေကဆိုရင်ပေါ့နော်ရွှေ့ပြောင်းကလေးတွေကဆိုရင်အသက်ငယ်ငယ်နဲ့အလုပ်ထွက်လုပ်ရတဲ့ကလေးတွေအများကြီးရှိတယ်အဲ့ဒီချိန်တော့ဆိုရင်ရွှေ့ပြောင်းကလေးတော်များများဆိုရင်9တန်း6တန်းဆိုရင်တို့ကအကြောင်းထွက်ကြရပြီမိဘတွေကိုအလုပ်လုပ်ပြီးတော့ကူညီပေးရတယ်ပေါ့နော်မိဘတွေဆိုတာကလည်းဒီထိုင်းနိုင်ငံမှာအလုပ်လာလုပ်ကြတာဖြစ်တယ်သူတို့တရားဝင်ဖြစ်ဖို့ကိုသူတို့အလုပ်လုပ်ခွင့်တို့ဒီ work permit တို့အဲ့လိုတွေအများကြီးရှောက်ရတော့သူတို့မှာအကျွေးတွေနှစ်တိုင်းလိုတင်ကြရတယ်ပေါ့နော်အဲ့လိုအကျွေးတွေကိုဆက်ဖို့အတွက်ကလေးတွေအတွက်လည်း pressure တွေဖြစ်လာတယ်။ကြောင်းထွက်အလုပ်လုပ်အကျွေးဝိုင်းဆက်ပေါ့နော်။အဲ့ဒီအချိန်ကဆိုလို့ရှိရင်ဒီလိုအစင်းမြင့်ပညာရေးတို့ဒီတက္ကသိုလ်ပညာရေးတို့ဆိုတာဘယ်သူမှပြောကြတာမရှိဘူးပေါ့နော်အမတို့နယ်ပယ်မှာဆိုလို့ရှိရင်ကလေးတွေမှာဆိုလို့ရှိရင်လည်းဒီရွှေ့ပြောင်းကလေးတွေမှာဆိုရင်မြင်တာကလည်းအချိန်တန်လို့ရှိရင်ငါးပုံးတင်မဲဝင်ရမလားပစုံပဲခွာရမလားဆိုရဲအဲ့လိုမျိုးတွေပဲမြင်ကြရတယ်ပေါ့နော်ဒါကလည်းစာဝတ်နေရေးအခက်အခဲတွေအတွက်ရုန်းကန်နေရတဲ့အတိုင်းဝန်လေးမှာနေရလို့ဖြစ်တယ်ပေါ့နော်
ဆိုတော့အမလည်းအဲ့ဒီကလေးတွေကတယောက်ဖြစ်ခဲ့တယ်ပေါ့နော်ဒါပေမဲ့အမကငယ်ငယ်လေးတွေကစတင်ရတာအမအရင်နှစ်သက်တယ်ဆိုတော့အမ73နှစ်နဲ့အလုပ်ထွက်လုပ်တဲ့အချိန်မှာဆိုလို့ရှိရင်အမကအလုပ်တွေကိုဖတ်စာအုပ်တွေအမယူသွားတယ်ယူသွားပြီးတော့အဲ့လိုအားတဲ့အချိန်မှာစာဖတ်တာတွေလုပ်တယ်ပေါ့နော်ဒါပေမဲ့အလုပ်လုပ်နေတဲ့အချိန်ကဒီအလုပ်ရှင်ကကြတော့တိတ်တဘောမကြဘူးပေါ့နော်ဒီအလုပ်ချိန်မှာအဲ့လိုစာဖတ်တာတွေပါတယ်အမလည်းငယ်နေသေးတယ်ဆိုတော့နည်းနည်းလေးကလေးအသွေးလေးတွေလည်းရှိနေသေးတယ်ပေါ့နော်ဆိုတော့အလုပ်လုပ်ပြီးနောက်4-5နှစ်လောက်မှာအမကဒီအရင်ကအမတင်ခဲ့တဲ့ဒီတက်ခဲ့တဲ့ဒီ MLC ပေါ့နော် Migrant Learning Center ကအမကိုအင်္ဂလိပ်စာသင်ပေးခဲ့တဲ့ဆရာတယောက်နဲ့မှပြန်ဆုံတယ်ပေါ့နော်ပြန်ဆုံတော့ဆရာကလည်းအမကိုကျောင်းပြန်တက်ဖို့တိုက်တွန်းတယ်အမကလည်းအလုပ်သာလုပ်နေတာစိတ်ကအရန်ကျောင်းပြန်တက်ချင်တယ်ပေါ့နော်အဲ့လိုနဲ့ပဲအမပညာရေးနဲ့ပြန်ပြီးတော့ချိတ်ဆက်ခွင့်ရသွားတယ်ပေါ့နော်ချိတ်ဆက်ခွင့်ရတော့နေ့ပိုင်းမှာဆိုရင်အမအလုပ်လုပ်တယ်ညပိုင်းမှာဆိုရင်ခုနကဒီဆရာနဲ့ပေါ့နော်ဒီ English class အမစတင်တယ်ဒီ non formal ပုံစံမျိုးနဲ့စတက်တယ်ပေါ့နော်ဆိုတော့အစပိုင်းမှာအမတို့အရင်အခက်ခဲဖြစ်တယ်ဒီဆရာကလည်း foreigner ဖြစ်တော့သူပြောတဲ့အင်္ဂလိပ်လိုတွေအမနားမလည်ဘူးအမလည်းပညာရေးနဲ့ဝေခဲ့တာ3-4နှစ်လောက်ရှိပြီဆိုတော့ပေါ့နော်အတန်းထဲမှာဆိုလို့ရှိရင်ဒီ classmate တွေကတော်တော်များများကအင်္ဂလိပ်လိုတွေမှုတ်နေကြတယ်ပေါ့နော်သူတို့ပြောတာတွေဆိုတာတွေကျွမ်းကျင်နေတာတွေသူတို့အစပိုင်းမှာဆိုအရင်အားငယ်တယ်ပေါ့နော်ဒါပေမဲ့အမကလက်မလျှော့ဘူးအရန်ကြိုးစားတယ်အထိအမအရန် crazy ဖြစ်တဲ့အထိလေ့လာတယ်ပေါ့နော်အင်္ဂလိပ်စာနဲ့ပတ်သက်ပြီးလို့ရှိရင်ဆိုတော့နောက်ပိုင်းမှာအမရဲ့အင်္ဂလိပ်စာကျွမ်းကျင်မှုကတိုးတက်လာတယ်ပေါ့နော်တိုးတက်လာတော့အဲ့ဒီအချိန်မှာဆိုလို့ရှိရင်ဒီ Renown ခရိုင်မှာဒီ Australia နိုင်ငံကနေ Australian Catholic University လို့ခေါ်တဲ့တက္ကသိုလ်ကပေါ့နော်ရွှေ့ပြောင်းလူငယ်တွေနဲ့ဒီဒုက္ခသည်တွေအတွက်ကိုသူတို့အခမဲ့ဒီပလိုမာ program လေးတစ်ခုလုပ်ပေးတာရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဒီ program ကလည်းလူဦးရေအကန့်အသတ်ရှိတယ်အဲ့ဒီနှစ်တုန်းကဆိုလို့ရှိရင်2014တုန်းကပေါ့နော်သူတို့ခေါ်တာ9ယောက်ပဲခေါ်တယ် Renown တစ်မြို့လုံးမှာ9ယောက်စာပဲသူတို့က place ပေးတယ်ပေါ့နော်ဆိုတော့အဲ့ဒီ diploma program ကိုတက်ခွင့်ရဖို့ကအမက entrance ဖြေရတယ်ပေါ့နော်ပြီးတော့အမမှာအရန်စိန်ခေါ်မှုတွေအရန်များတယ်အင်္ဂလိပ်စာနောက်ခံ background လည်းတခြားသူတွေနဲ့ရှင်လိုက်တိတ်မကောင်းဘူးပေါ့နော်ဒါပေမဲ့လည်းအမကစူးစမ်းတယ်ဒီနေရာကိုရအောင်လုပ်မယ်ဆိုတော့အမဝင်ပြီးတော့ entrance ကိုဖြေတယ်ပေါ့နော်အကောင်းဆုံးလုပ်မယ်ဆိုပြီးတော့အဲ့တော့အမကဒီဖြေဝင်ခွင့်ဖြေတာအောင်သွားတယ်ပေါ့နော်အောင်တော့နောက်ဆုံးမှာအမကဒီဒီပလိုမာဒီဂရီကိုဒီ2015မှာအမပြီးဆုံးအောင်တင်ယူခဲ့တာဖြစ်တယ်ပေါ့နော်ဒါကတော့အမ scholarship မရခင်မှာဒီအမရဲ့ education background လေးဖြစ်ပါတယ်ပေါ့နော်ဆိုခဏအမပြောခဲ့တဲ့အတိုင်းပဲပေါ့နော်ဒီမှာပထမဒီအမဒီ migrant တွေအချိန်မှာတခြားစာမတင်ရဘူးဒါပေမဲ့ဒီ NGO တွေရောက်လာပြီးတော့တခြား migrant ကြောင့်စာတင်ရပြန်တော့လေဒီမိသားစုစာဝဲခုနကပြောတဲ့အတိုင်းမိသားစုစာဝဲဒီအကြောင်းသိပြီးတော့ဒီအကြောင်းတခြားအကြောင်းထွက်ပြီးတော့လုပ်ခဲ့ရပေါ့နော်မိသားစုပေါ်ကြည့်ပြီးတော့ဒါအခုချိန်ပြန်ကြည့်လို့ရှိရင်လည်းကျွန်တော်တို့ဒီမြန်မာနိုင်ငံမှာရှိနေတဲ့လူငယ်အကျိုးရဲ့ဟိုသူတို့ရဲ့အခြေအနေနဲ့တွားတူနေရဒါပေမဲ့အမရဲ့ story မှာဆိုအမဘယ်လိုပဲဖြစ်နေဘယ်လိုပဲလုပ်ခဲ့အမလျှော့ဘူးကြိုးစားတယ်အလုပ်ထဲမှာစာရအောင်လုပ်တယ်ဒီမပြောတဲ့အတိုင်းဆရာနဲ့ပြန်တွေ့တော့လေအမတခြားရအောင်ပြန်ကြိုးစားပြီးတော့ဒီပါစကားအခက်ခဲရှိနေရတော့မှအမလျှော့ပဲနဲ့ဒီ scholarship ရအောင်လို့ဒီတက်တော့ဝင်ခွင့်ရအောင်လို့ရှောက်ခဲ့ပေါ့နော်အဲ့တော့ဒီအမရဲ့ဒီ background တွေကမြန်မာနိုင်ငံအခြေအနေလည်းတိုက်နေရောဒီလူငယ်တွေပို့ပြီးတော့ဖြစ်စေနိုင်မယ်လို့သူတို့ပို့ပြီးတော့ motivation တွေရပါစေနိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အဲ့ဒါဆိုရင်ကျွန်တော်နောက်ထပ်မျိုးလေးတစ်ခုဆက်သွားလိုက်ရအောင်ပါဗျာဟုတ်ကဲ့ပါဒါဆိုတော့ဒီလူငယ်နားထောင်နေတဲ့စောင့်မျှော်နေကြကျွန်တော် scholarship အကြောင်းတွေကိုကျွန်တော်ဆွေးနွေးကြရအောင်เนาะမန်းနေဒီ Prospect Burma scholarship ကိုဘယ်လိုမျိုးစပြီးတော့တည်ရလားဗျပြီးတော့ဘာကြောင့်ဒီ Prospect Burma scholarship ကိုရှောက်ဖို့ဆုံးဖြတ်ခဲ့လဲကျွန်တော်ပြောပြပေးလို့ရမလားဗျဟုတ်ကဲ့ဆိုတော့အမကProspect Burma ကိုဘယ်လိုစတည်လဲပြီးတော့ဘာကြောင့်
ရှောက်ဖို့အမဆုံးဖြတ်ခဲ့လဲဆိုတော့ခုနကအမဒီပလိုမာprogram မှာတက်နေတဲ့အချိန်မှာပေါ့နော်ရနောင်းမြို့လေးမှာအမရဲ့ကျောင်းတက်နေတဲ့ကာလမှာအသွေးခေါ်တွေကအရင်ပွင့်လာတယ်ပြီးတော့အဲ့ဒီ program လေးမှာဆိုလို့ရှိရင်ဒီဩစတြေးလျကကျောင်းသားတွေနဲ့လည်းအချိတ်ဆက်ရတယ်ပေါ့နော်ဆိုတော့အမကပို့ပြီးတော့မှ open minded ဖြစ်လာတယ်အမသိလိုက်ရတာကအမတို့ရွှေ့ပြောင်းနေထိုင်သူတွေကဆိုလို့ရှိရင်ခက်ခက်ခဲနဲ့ဒီ 3D ဆိုတဲ့အလုပ်ကိုလုပ်ကြရတယ် 3D ဆိုတာကတော့ difficult dirty dangerous ပေါ့နော်တခါကျရင် discrimination တွေလည်းအဲ့လိုပါတယ်ပေါ့နော်အဲ့လိုအလုပ်တွေလုပ်ရတယ်အန္တရာယ်လည်းများတယ်ဥပမာအမရဲ့အမေဆိုလို့ရှိရင်ငယ်ငယ်တော့ဆိုရင်ပဇွန်တွေကင်မွန်တွေခွာရတယ်သူ့ရဲ့လက်တွေဆိုရင်တနေကုန်ပေါ့နော်ဒီပဇွန်တွေနဲ့ထိတွေ့ရမိုးချုပ်အိမ်ပြန်လာဒီ skin ယောဂတွေဖြစ်တယ်ပေါ့နော်အရေပြားယောဂတွေဖြစ်တယ်အဖေဆိုလို့ရှိရင်လည်းအဲ့လိုပဲဒီငါးဘုံတင်မှာအလုပ်လုပ်ရတော့ဒီလက်ကဒီ acid တွေနဲ့ထိတယ်လက်တွေပုံနေတာအဲ့လိုပြတ်တယ်ပေါ့နော်ဆိုတော့အမရွှေ့ပြောင်းအမဗာမြင်မိလဲဆိုတော့ဒီရွှေ့ပြောင်းနေထိုင်သူတွေအောင်ဆိုရင်ဒီဒေတာခန့်တွေမလုပ်တဲ့အလုပ်ကိုလုပ်ကြရတယ်လုပ်ငန်းခွင်မှာဆိုလို့ရှိရင်လည်းဒီပတ်စံကောင်းပုံဖြတ်ခံရတာတွေဒီခွဲခြားဆက်ဆံခံရတာတွေတခါတလေဆိုရင်ကိုထိလက်ရောက်လုပ်သမားပေါ့အဲ့လိုရိုက်နှက်တာတွေဆဲဆိုတာတွေတွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒီအခြေအနေကနေရုံထွက်ဖို့ဆိုလို့ရှိရင်ဒီအစိမ့်မြင့်ပညာရေးအရင်လိုအပ်တယ်ဆိုတာအမကောင်းကောင်းနားလည်တဲ့ဘောပေါက်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးသွားဖို့ဆိုရင်မတို့ကဒီ 3D job ကနေမတို့ကလွတ်မြောက်ဖို့ဆိုရင်skill ဖြစ်တဲ့ဟာတွေမတို့လိုအပ်တယ်ပေါ့နော်အဲ့တော့ skill job တွေကိုလက်လန်းမိဖို့ဆိုရင်ဒါဘ ഹു တုတလိုအပ်တယ်university အဆင့်ထိရှိတဲ့ education တော့လိုအပ်တယ်ဆိုတာအမနားလဲတဘောပေါက်တယ်ပေါ့နော်ဆိုတော့အဲ့ဒီအချိန်မှာလည်းProsper Burma Scholarship ဆိုတာအမစပြီးတော့ကြားရတာဖြစ်တယ်ပေါ့နော်စတင်ကြားရတဲ့အခါမှာအမအရင်ရှောက်ချင်တဲ့ဒီဒီပလိုမာလေးနဲ့ပဲအမကအဆုံးမသက်လိုက်ချင်ပေါ့နော်ဆက်ပြီးတော့ဒီ university level ကိုဆက်သွားခြင်းတယ်ဒီပလိုမာ2015မှာဒီပလိုမာပြီးသွားတော့အမရဲ့အတန်းပေါ်အချို့တွေကသူတို့ကဆက်လျှောက်ကြတယ်ပေါ့နော်ဒီ university level ကိုဆက်သွားဖို့ဒါပေမဲ့အဲ့ဒီချိန်ကအမမှာအဆင်မပြေသေးဘူးအမကအဲ့ဒီချိန်မှာကိုဝန်နဲ့ဖြစ်တယ်ပေါ့နော်ကိုဝန်နဲ့ဖြစ်တယ်ဆိုတော့သူများတွေဆက်လျှောက်ပေးမဲ့လေအမမှာကကိုပြန်ပြီးနားလဲတဘောပေါက်တာကကိုမကလေးမွေးရမယ်မိခင်တရားဖြစ်တော့မယ်ဆိုတော့စိတ်ကအရင်တက်ကူလို့တက်ချင်ပေမဲ့လည်းအခွင့်မသာခဲ့ဘူးပေါ့နော်အဲ့တော့ခဏလက်လျှော့ထားလိုက်ရတယ်ဒါပေမဲ့ Prosper Burma Scholarship ကိုစာသိခဲ့တဲ့အချိန်နဲ့အမအရန်ရှောက်ချင်တယ်ဆိုတာအရန်သိနေတယ်ပေါ့နော်ဆိုတော့ခုနမောင်လေးမိတယ်စာသိတဲ့အချိန်နဲ့ဒီရှောက်ဖို့ဆုံးဖြတ်တဲ့အချိန်ကြားမှာဘယ်လောက်ကြာလဲဆိုအမအတွက်9နှစ်တိကြာခဲ့တယ်ပေါ့နော်ဒီ9နှစ်ကြားမှာဆိုရင်အမကလေးလေးကြည့်အောင်စောက်ရတယ်ပြီးတော့ဒီ9နှစ်အတွင်းမှာဆိုရင်အမဒီတိုင်းမနေဘူးအမမှာ goal ကရှိထားပြီးသားဒါအမ scholarship ရှောက်မယ် university education ကိုရအောင်လုပ်မယ်ဆိုတော့ goal ကရှိတော့ဒီ9နှစ်အတွင်းမှာအမဘာလုပ်လဲဆိုရင်အမသိပြီးဒီတက္ကသိုလ်ဝင်မယ်ဆိုရင်ဒီ TOEFL ဒါမှမဟုတ် IELTS အမှတ်တို့တော့လိုတယ်ပေါ့နော်လို့တော့ဒီ9နှစ်အတွင်းမှာအမပြင်ဆင်တယ်အင်္ဂလိပ်စာကို self study အမများများလုပ်တယ်ပေါ့နော်ဆိုတော့အလုပ်လည်းလုပ်တယ်အလုပ်ကပြန်လာရင်အမသားလေးလည်းအမကြည့်တယ်ပေါ့နော်ပြီးတော့သားအိတ်သွားတဲ့အချိန်တွေဆိုလို့ရှိရင်ဒီညတကောင်အားလုံးအိတ်သွားပြီဆိုလို့ရှိရင်တိတ်ဆိတ်တဲ့အချိန်မှာအမကထားပြီးတော့ဒီTOEFL လေ့ကျင့်ခန်းတွေလုပ်တယ် practice တွေလုပ်တယ်ပေါ့နော်အဲ့ဒီအချိန်တော့ဆိုလို့ရှိရင်ဒီ EPOP ဆိုတဲ့ course လေးရှိတယ်ပေါ့နော် TOEFL preparation လုပ်ပေးတာအမနေ့တိုင်း practice လုပ်တယ်အမရဲ့ target ဒီTOEFL အမှတ်900ရရမယ်ပေါ့နော်ပထမအခေါက်အမ practice လုပ်တယ်အမသွားဖြည့်တယ်ဒါပေမဲ့အမှတ်က900မပြည့်ဘူးပေါ့နော်ဒါနဲ့မှလက်မလျှော့ဘူးပြန်လေးကျင့်တယ်အရင်ကစူးစမ်းတဲ့ထက်ကိုပြန်ပြီးတော့မှပို့ပြီးတော့စူးစမ်းရတယ်ပေါ့နော်ဆိုတော့နောက်ဆုံးတစ်ခေါက်မှာဒုတိယတစ်ခေါက်မှာအမပြန်သက်ဖြည့်တော့အမလိုတဲ့အမှတ်တိုင်းအမ950ဒီအမှတ်ရသွားတယ်ပေါ့နော်အဲ့ဒီအမှတ်ရပြီးတော့အမသားလေးလည်းအသက်9နှစ်ပြည့်တဲ့အချိန်မှာပေါ့နော်အမ scholarship Prosper Burma scholarship ကိုရှာဖို့စပြီးတော့ပြင်ဆင်တယ်ပေါ့နော်အဲ့ဒီအချိန်မှာဆိုရင်TOEFL အမှတ်လည်းရှိပြီးတော့အမသား9နှစ်အမတော့ပေါ့နော်ဒီ9နှစ်တိုင်ဒီစောင့်ဆိုင်ခဲ့ရတဲ့အခုတော့အချိန်တန်ပြီးဆိုပြီးတော့ရှောက်ဖို့လုပ်တဲ့အခါမှာတကယ်ရှောက်တော့အမတော့ကအရန်တက်တိမွေးရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့အမက
အခုကတော့အမ single mother ဖြစ်ပြီပေါ့နော်ဒါပေမဲ့အဲ့ဒီအချိန်တော့ဆိုလို့ရှိရင်အမရဲ့ ex husband ကိုဘယ်လိုပြောရမှာလဲပေါ့နော်ကလေးထားပြီးကြောင်းတက်ဖို့ကိစ္စတွေရောပြီးတော့မိဘတွေကရောအဆင်ပြေပါမလားပေါ့နော်ဘာဖြစ်လဲဆိုတော့ဒီအိမ်အောင်ကြပြီးတဲ့အမျိုးသမီးတစ်ယောက်အနေနဲ့အကြောင်းပြန်တက်ဖို့ကဖြစ်နိုင်မှာမလားဆိုအများကြီးအတွေးတွေရှိတယ်ပြီးတော့အမကမွတ်စလင်အတိုင်းဝိုင်းကလည်းဖြစ်တယ်ပေါ့နော်ဆိုတော့အမတို့အတိုင်းဝိုင်းမှာဆိုလို့ရှိရင်ပေါ့နော်အမျိုးသမီးတွေကဆိုလို့ရှိရင်အိမ်အောင်ကြပြီးရင်အဲ့လိုအကြောင်းပြန်တက်တာတွေဆိုရင်တိတ်ပြီးတော့အားမပေးကြဘူးပေါ့နော်ဆိုတော့အဲ့ဒါလည်းအမတဲ့ pressure ရှိတယ်ပြီးတော့ scholarship ရှောက်တဲ့အခါမှာဆိုလို့ရှိရင်လည်းအမမှာစိုးရိမ်စိတ်တွေဝင်တယ်ပေါ့နော်အိမ်တောင်နဲ့ကလေးဖြစ်တဲ့အမျိုးသမီးတယောက်ကို scholarship အဖွဲ့အစည်းတွေကရောယင်းနှိမ့်မြုပ်နှံပါမလားပေါ့နော်အဲ့လိုမျိုးစိုးရိမ်စိတ်တွေလည်းအမဖြစ်ခဲ့တယ် pressure တွေအများကြီးရတယ်ပေါ့နော်ဒါပေမဲ့အမကရှောက်လာတင်တဲ့အချိန်မှာအမဘယ်သူမှမပြောဘူးအမအတွက်အဟန့်သားတွေဖြစ်လာမှာဆိုလို့ပေါ့နော်အမယုံကြည်လို့ရတဲ့ဆရာတချို့ကိုပဲအမအကြံဉာဏ်ယူတယ်ဆွေးနွေးတယ်တိုင်ပင်တယ်အမရဲ့ဆုံးဖြတ်ချက်ကိုအမခိုင်ခိုင်မာမာချတယ်ဘာပဲဖြစ်ဖြစ်အားလုံးကိုရင်ဆိုင်မယ်ရအောင်လုပ်မယ်ပေါ့နော်ဆိုပြီးတော့မှဒီ scholarship ရှောက်လွှာကိုအမကတင်လိုက်တာဖြစ်တယ်ပေါ့နော်ဆိုတော့နောက်ဆုံးမှာတော့အမကscholarship Prosper Burma ကနေ scholarship အတွက်ရွေးချယ်ခံရတာဖြစ်တယ်ပေါ့နော်ဆိုတော့ခုနကတော့အမဒီပြန်ပြီးတော့အမျှဝေသွားတဲ့အတိုင်းပဲပေါ့နော်ကျွန်တော်ဘာလို့ပြောချင်တာကတော့အကုန်လုံးတော့ impress ဖြစ်ကြတယ်အမကိုတကယ်လဲလေးစားမိတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီကိုဗစ်လည်းဖြစ်သွားရဲဆိုတော့ဒီအခြေအနေတွေကြောင့်မှမြန်မာနိုင်ငံလူငယ်တွေတော်တော်များများလဲဒီပညာရေးရနာထားပြီးမှဒီတော့ပြန်တက်ဖို့အတွက်ကြိုးစားနေကြတဲ့လူငယ်တွေလည်းရှိတယ်ဒီအမရဲ့ဒီ story မှာလည်းအမဒီအခြေအနေမျိုးမျိုးကြောင့်ဒီအော်ဒါမှဒီ diploma တွေကိုစမတက်ခင်မှာအမ9နှစ်နားလိုက်ရတယ်ဒါပေမဲ့ဒီ9နှစ်အတွင်းမှာအမစိတ်သက်ကြောင်ကမရှိဘူးအမဒီရည်ရွယ်ချက်အတွက်အမလိုချင်တဲ့ AR ကိုဒီ consistency ရှိနဲ့ဒီ passionate ဖြစ်နဲ့ရအောင်လုပ်သွားပါတော့ဒီခက်အများကြီးကြာအမရအောင်လုပ်ပါတယ်ပုံမှန်ဆိုကျွန်တော်တို့ဒီပုံမှန်ကျောင်းသားတွေဒီ IELTS scholar ရှေ့အတွက်ပြင်လာတော့တော်တော်လေး stress များပြီးတော့ခက်ခဲနေကြတဲ့အချိန်မှာဒီအမချီနေနဲ့ရအောင်လုပ်သွားဆိုတော့ကျွန်တော်တကယ်လေးစားမိပါတယ်ဗျာကျွန်တော်တို့နောက်ထပ်မေးခွန်းလေးတစ်ခုအနေနဲ့ခုနဒီအမဒီ scholarship ဘယ်လိုပြင်ဆင်ခဲ့လဲပြောပြီးပါရဆိုတဲ့အချိန်မှာဒီ application ဒီ scholarship application process အတွက်ကောအမဒီဘယ်လိုခက်ခဲလေးကြုံခဲ့ရတယ်ဒီခက်ခဲတွေကိုအမဘယ်လိုကြော်လာခဲ့လဲပေါ့ပြီးတော့ခုနအမပြောရတဲ့အတိုင်းပဲအမဒီမနေ့ပိုင်းဆိုင်ရပါလေအများကြီးကြုံလာခဲ့ရရှိပေါ့နော်အဲ့တော့ဒီအမစိတ်ရကြတဲ့အချိန်စိတ်ဖိစီးရဲ့အချိန်မှာဘယ်လိုကိုပြန်အားပေးပြီးတော့ဒီပြန်ပြီးတော့ဒီစိတ်တက်ကောင်ကတက်လောင်လို့ဘယ်လိုမျိုးလုပ်လဲဆိုတော့ရှင်းတော့ share ပေးလို့ရမှာလားဗျဟုတ်ကဲ့ပါဆိုတော့ scholarship မလျှောက်ခင်ဒီ9နှစ်တာကာလမှာတော့ပေါ့နော်အင်္ဂလိပ်စာကိုအမကဦးစားပေးပြီးတော့လေ့လာတယ်2019 scholarship စာလျှောက်တဲ့အချိန်မှာတော့essay ရေးတဲ့အခါမှာအမကတခါမှမရေးဘူးတော့အမအတွက်အခက်ခဲတွေ့တယ်ဆိုတော့အမကဘာလုပ်လဲဆိုတော့ရှောက်ခဲ့ဘူးတဲ့တငယ်ချင်းတွေကမှအောင်မြင်ခဲ့တဲ့သူပေါ့နော်ပြီးတော့ဒီ scholarship မရခဲ့တော့ interview ထိပါခဲ့တဲ့တငယ်ချင်းတွေကိုအမကဆက်သွယ်ပြီးတော့သူတို့ဘယ်လိုပုံစံမျိုးတွေနဲ့ရေးကြလဲဆိုတာဆွေးနွေးတယ်ပေါ့နော်ပြီးတော့ essay ရေးတဲ့အခါမှာဆိုရင်လည်းအမကမေးခွန်းကိုတေချာဖတ်တယ်ပေါ့နော်သူတို့မေးတာနဲ့အမရေးတာနဲ့ရောဆက်ဆက်မှုတွေရှိလားနော်essay ကရေးရတာအလုံး900ပဲရေးရတယ်ပေါ့နော်ရေးရတော့ကိုပြောချင်တာတွေကအများကြီးပဲအဲ့ဒီထဲမှာအရေးကြီးတဲ့ဟာကိုရွေးထုတ်ပြီးတော့မှပြောတာရေးတာဖြစ်တယ်ပေါ့နော်ဒီနေရာမှာဒီလိုtip တွေ trick လေးတွေအမပေးချင်တာပေါ့နော်အဓိကအဲ့လို essay ရေးတဲ့အခါမှာဆိုလို့ရှိရင်ကိုယ့်ရဲ့အနောက်ခံအကြောင်းနဲ့ကိုယ့်ရဲ့အနာဂတ် plan အကြောင်းမြန်မာနိုင်ငံဘယ်လိုပြန်ပြီးတော့အကျိုးပြုမလဲဆိုတဲ့ essay အဲ့လိုနှစ်ပုဒ်ရေးရတယ်ပေါ့နော်ဒီပထမအပိုင်းမှာကိုယ့်ရဲ့အနောက်ခံအကြောင်းကိုရေးတဲ့အခါမှာဆိုရင်အမရဲ့စူးစမ်းအားထုတ်မှုတွေဒီလက်မလျှော့တဲ့ပုံလက်မလျှော့ခဲ့ပုံတွေဒီ positive mindset ဖြစ်တဲ့အကြောင်းအရာတွေကိုအမအဓိကhighlight လုပ်ပြီးတော့ရေးဖြစ်တယ်ပေါ့နော်
scholarship ပေးရဲဆိုတာ leader တွေသူတို့မွေးထုတ်ပေးတာပဲเนาะဆိုတော့ leadership mindset ကိုပြနိုင်ဖို့လိုတယ်အဲ့တော့ scholarship ပေးရဲဆိုတာဒီယင်းနှိမ့်မြုပ်နှံခြင်းတစ်ခုပါပဲပေါ့เนาะဆိုတော့essay ရေးတဲ့အခါမှာဆိုလို့ရှိရင်ကိုကဒီ scholarship မရရင်စမဘွားကတော့ဘယ်လိုမှရှေ့ဆက်လို့မဖြစ်နိုင်တော့ဘူးစမကဒီတစ်ခုတည်းတော့အခွင့်အရေးပဲရှိတာဒါမှမဟုတ်ပေါ့နော်စမတို့အသက်လန်းတော့မရှိတော့ပါဘူး no အဲ့လို mindset မဖြစ်ရဘူးပေါ့နော်ဒါ scholarship ရှောင်းမှမဟုတ်ဘူးလက်သေးဘွားမှာဆိုလို့ရှိရင်လည်းအဲ့လို mindset မထားရဘူးအောင်မြင်တဲ့သူတွေကဆိုလို့ရှိရင်ဒီနည်းနဲ့မရရင်တခြားနည်းနဲ့ဘယ်လိုကြိုးစားမလဲဆိုတာအများတန်းရှာဖွေတယ် resilient ကောင်းကောင်းရှိဖို့လိုတယ်ပေါ့နော်ဆိုတော့ပြီးတော့ခုနကessay ရေးတဲ့အခါမှာမရေးခင်မှာဆိုလို့ရှိရင်လည်းအမကဘာလုပ်လဲဆိုရင်ဒီ Prosper Burma Scholarship website မှာတွားပြီးတော့အမလေ့လာတယ်ဒီ alumni တွေရဲ့ profile တွေကိုလိုက်ပြီးတော့လေ့လာတယ်သူတို့ရဲ့အနောက်ခံအကြောင်းတွေကိုလေ့လာတယ်ပေါ့နော်သူတို့အကြောင်းပြီးသွားရင်သူတို့ဘာတွေလုပ်နေကြလဲသူတို့ story ကိုအမလိုက်ဖတ်တယ်လိုက်ဖတ်တော့အမတို့တစ်ချိန်တည်းမှာပဲinspiration တွေလည်းရတယ်ပေါ့နော်ပြီးတော့ဘယ်လိုလူမျိုးတွေကို scholarship ကဒီ investment လုပ်တာလဲဆိုတာလဲ idea တွေအမတို့ရလာတယ်ပေါ့နော်ပြီးတော့ essay နဲ့ပတ်သက်ပြီးနောက်တစ်ပိုင်းကကိုတက်ချင်တဲ့ပညာရပ်နဲ့ကျောင်းပြီးရင်ဘယ်လိုပြန်ပြီးတော့အကျိုးပြုမှာလဲဆိုတာလဲရေးရတယ်ပေါ့နော်ဆိုတော့အဲ့လိုရေးတဲ့အခါမှာအမတို့ကဒီကိုနေထိုင်တဲ့လူမှုဘဝမှာကိုယ့်ရဲ့နိုင်ငံထဲမှာတွေ့ကြုံနေရတဲ့ပြဿနာတွေကိုကိုကသိဖို့လိုတယ်ပေါ့နော်အဲ့လိုသိဖို့လိုရဲဆိုရင်အမတို့အတွေ့အကြုံရှိဖို့လိုတယ်အတွေ့အကြုံများများရှိဖို့လိုတယ်အဲ့လိုအတွေ့အကြုံရှိမှဒီပြဿနာတွေကိုမတို့ကပို့ပြီးတော့နားလည်မယ်လက်တွေ့ကြဘလို့ဖြေရှင်းနိုင်လဲဆိုတာကိုတွေးတောနိုင်မှာဖြစ်တယ်ပေါ့နော်အဲ့လိုအတွေ့အကြုံတွေရှိဖို့ဆိုရင်မတို့ဘ ഹു တုတတွေရဖို့ဆိုရင်seminar တွေတွတ်တက်တာတို့event တွေတက်တာတို့ဒီပရိုက်တာလုပ်ငန်းတွေမှာယာယီဝင်လုပ်ကြည့်တာတို့ပေါ့နော်ဒီပြဿနာတွေဘာပြဿနာတွေရှိလဲဆိုတာတကယ်သင်ယူလိုခြင်းစိတ်နဲ့အဲ့လိုဝင်ရောက်လေ့လာပါပေါ့နော်ပြီးတော့နောက်တစ်ခုကစာမများဖတ်ပါပေါ့နော်စာမများဖတ်ပါလို့အမအကြံပြုချင်ပါတယ်လူငယ်တွေကိုစာဖတ်ခြင်းကအတွေးခေါ်တွေကိုပြောင်းလဲပေးတယ်ကို scholarship မလျှောက်ခင်အမမှာ scholarship မလျှောက်ခင်ဂျားကာလတွေမှာဆိုလို့ရှိရင်အမကဒီခေါင်းဆောင်ကောင်းတွေရဲ့စာအုပ်တွေပေါ့နော်သူတို့နဲ့ပတ်သက်တဲ့သူတို့ဘလို့ကြိုးစားခဲ့တဲ့ဟာတဲ့စာအုပ်တွေအမများများဖတ်တယ်ဥပမာဆိုရင်အမဒီမလာလာယူဆုဆိုင်ဆိုတဲ့သူ့အကြောင်းတွေဖတ်တယ်ဒီနယ်ဆန်မန်ဒဲလာသူ့ရဲ့အကြောင်းတွေဖတ်တယ်မဟာတမန်ဂန်ဒီအကြောင်းပြီးတော့ဇိုယာဖန်ဆိုတဲ့သူတို့အဲ့လိုလူမျိုးတွေရဲ့စာအုပ်တွေကိုဖတ်တယ်ပေါ့နော်အခုနအမောင်လေးမေးတယ်လို့ပြောဂျားထဲမှာစိတ်သက်ကြတာတွေဖြစ်လာဆိုဖြစ်တယ်ဒါပေမဲ့အဲ့လိုစာအုပ်တွေဖတ်တဲ့အခါမှာဆိုလို့ရှိရင်အမစိတ်ရဲ့ခွန်အားကပြန်ပြီးတော့ပြန်တက်လာတယ်ပေါ့နော် inspiration တွေရတယ်အဲ့လိုစာအုပ်တွေဖတ်တဲ့အခါမှာဆိုရင်ပို့ပြီးတော့နားလည်သွားတာအောင်မြင်တဲ့သူတွေကသူတို့အနောက်မှာဆိုလို့ရှိရင်အနောက်ကွယ်မှာကိုရီမသိတဲ့အများကြီးစူးစမ်းရုန်းကန်ခဲ့ရတာတွေရှိတယ်ဆိုတဲ့ဟာတွေပို့ပြီးတော့နားလည်သဘောပေါက်လာတယ်ပေါ့နော်ပြီးတော့ဒီ essay ရေးတဲ့အပိုင်းမှာလည်းအမရဲ့အတွေ့အကြုံအရဆိုလို့ရှိရင်ပေါ့နော်ဒီအမ essay ရေးပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်အမယုံကြည်ရတဲ့ဆရာတယောက်ရဲ့အကူအညီကိုလို့တောင်းတယ်ဆရာကိုပေးဖတ်တယ်အကြံဉာဏ်လေးတွေတောင်းတယ်ပေါ့နော်တောင်းပြီးတော့မှဆရာပေးတဲ့အကြံဉာဏ်လေးတွေနဲ့အဲ့လို essay ရေးပြီးတော့မှပေါ့နော်ပြီးတော့ခုနဆရာပေးတဲ့အကြံဉာဏ်လေးတွေထည့်တယ်ပေါ့နော်ပြီးတော့ကိုတောင်းရွေးတဲ့အခါမှာဆိုလို့ရှိရင်လည်းဒီအမအတွက်ဖြစ်နိုင်ခြေရှိဆုံးဒီတက္ကသိုလ်ကိုလိုက်ရှာတယ်ပေါ့နော်လိုက်ရှာတဲ့ PB website ထဲမှာဆိုလို့ရှိရင်သူကရှိတယ်ပေါ့နော်ဘယ်တက္ကသိုလ်ဒီ PB နဲ့ partner တက္ကသိုလ်တွေဖြစ်တယ်အဲ့လိုတက္ကသိုလ်တွေမှာသွားတက်ရင်ဒီtuition fee discount တွေရှိတယ်ပေါ့နော်ဆိုတော့ကိုယ့်အတွက်ပို့ပြီးတော့မှ realistic ဖြစ်မဲ့အလားလာရှိမဲ့ဟာကိုအမကရွေးချယ်တယ်ပေါ့နော်ပြီးတော့နောက်ထပ်တစ်ပိုင်းမှာကဒီ recommendation letter တောင်းတဲ့အခါမှာဆိုလို့ရှိရင်လည်းအမကဒီ credible ဖြစ်တဲ့သူစီကအမတောင်းတယ်ပေါ့နော်ကိုယ့်ရဲ့အလုပ်အကိုင်အရေးချင်းကိုကောင်းကောင်းသိတဲ့သူပေါ့နော်အဲ့လိုမျိုးစီမှာအမတောင်းတယ်ပြီးတော့
ဒီနေရာမှာတခုနောက်ထပ်အမအကြံပေးချင်တာကကိုက internship တွေလုပ်ဘူးတယ်ဒါမှမဟုတ်အလုပ်လုပ်ဘူးတယ်ဒါမှမဟုတ်ရင် seminar တွေသွားတက်တယ်သင်တန်းတွေသွားတက်ဘူးတယ်ဆိုရင်အဲ့ဒီအချိန်တွေမှာ network ကောင်းကောင်းလေးတည်ဆောက်ပါပေါ့နော်မိတ်ဖွဲ့ပါဆရာသမားတွေစီချင့်ကပ်ပါလူတွေနဲ့တွေ့ပါမိတ်ဖွဲ့ရမှာမကြောက်ပါနဲ့ပေါ့နော်အဲ့လို network လေးတွေကနေအချိတ်ဆက်ယူပါပေါ့နော်အရင်ကဆိုလို့ရှိရင်အမဆိုရင်အဲ့လိုလူတွေနဲ့မိတ်ဖွဲ့ရမှာ network လုပ်ရမှာအရင် uncomfortable ဖြစ်တယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းမှာတဖြည်းဖြည်းနဲ့ပို့ပြီးတော့လေ့ကျင့်တယ်ပေါ့နော်ကိုလေ့ကျင့်ဖြစ်အောင်လုပ်တယ်လူတွေနဲ့မိတ်ဖွဲ့ရတာက skill တစ်ခုဖြစ်တယ်ပေါ့နော်အဲ့လိုမိတ်ဖွဲ့တတ်ဖို့ဆိုရင်ဒီ networking တွေကောင်းကောင်းယူတတ်ဖို့ဆိုလို့ရှိရင်အမတို့ကလူတစ်ယောက်နဲ့စကားတော့ပြောမယ်မိတ်ဖွဲ့မယ်ဆိုရင် topic တစ်ခုတော့ရှိရမယ်ပေါ့နော် content knowledge ဒီလူနဲ့တွေ့ရင်ဘာအကြောင်းပြောမှလဲပေါ့နော်အဲ့လို content knowledge တွေရှိဖို့ကိုဆိုလို့ရှိရင်ခုနမှပြောသလိုစာအုပ်တွေဖတ်ဖို့အတွေ့အကြုံတွေယူရဖို့ဗဟုသုတတွေရှာရမယ်ဒီ event တွေတက်ရမယ်အဲ့ဒါတွေတော့လုပ်ဖို့လိုတယ်ပေါ့နော်ဟုတ်ကဲ့ပါပါအဲ့ဒါအမပြောရတဲ့ဒီ application process မှာဆိုလို့ရှိရင်လည်းဒီဝင်လာဖြစ်ဖို့အတွက်ဝင်လာရှိရပြန်ပြီးတော့ဒီအကြံဉာဏ်စကားယူခဲ့ပုံစံမျိုးပေါ့နော်အခုအမပြောရတဲ့အခါမှာဆိုလို့ရှိရင်လည်းအမဒီ application process အတွက်အမဒီ essay ကိုတခြားပြင်ဆင်သွားတယ်အမဒီ positive mindset ထားတယ်ဒီလက်ရှိleadership mindset ကိုပြရတယ်ဒီဆရာသမားတွေနဲ့တခြားတိုင်ပင်တဲ့ပြင်ဒီwebinar တက်တာတွေ recommendation letter တွေကိုတခြားယုံကြည်ရတဲ့သူတွေကိုတခြားတည့်ရသူရှာတောင်းတာတွေစတဲ့ဒီအဆင့်စစ်တော့မှတခြားလုပ်ခဲ့ပေါ့နော်ဒီMonday ပိုင်းမှာလည်းဒီမှာဒီစာရေးဖတ်ပြီးတော့ဒီအောင်မြင်သွားတဲ့သူတွေရဲ့ဒီ background story ရနေပြီးတော့ဘယ်လို motivation တွေရဒီအောင်မြင်သွားတဲ့သူတွေမှာ background story ရနေ motivation အမှာယူခဲ့ပေါ့နော်ဒါတော့ဒီအမရဲ့ဒီ winner advice လေးကိုပြန်ပြီးတော့ recap ပေးရအောင်ဆိုကျွန်တော်တို့နောက်ထပ်မေးခွန်းတစ်ခုလေးဆက်ပါလိုက်ရမလားဗျဟုတ်ကဲ့ပါဆိုဒီအမဒီဝင်လာဖြစ်ခဲ့တဲ့ဒီ process Burma scholarship ကနေပြီးတော့ဒီအမရဲ့တင်ရတဲ့ key တော့ပေါ့နော်ဘယ်လိုဘာတွေထောက်ပံ့ပေးခဲ့လဲပြီးတော့ဒီပညာသင်ဆုကိုရရှိခဲ့တာကဒီအမရဲ့ဘာဘယ်လို impact မျိုးရှိခဲ့လဲဆိုတော့တစ်ချက်တော့ရှင်းပြပေးလို့ရမလားဗျဟုတ်ကဲ့ Brisbane Burma scholarship ကအမရွေးချယ်လိုက်တဲ့ဒီ Rensselaer University နဲ့သူက partner ဖြစ်တယ်ပေါ့နော်partner university ဖြစ်တော့ Rensselaer က50% discount ရတယ် tuition fee ပေါ့နော်ကျန်တဲ့50%နဲ့နေစရိတ်စားစရိတ်စာအုပ်ဖို့အစအဆုံးကို Brisbane Burma ကနေထောက်ပံ့ပေးတာဖြစ်တယ်ပေါ့နော်ဒီပညာသင်ဆုကြောင့်ဖြစ်လာတဲ့ positive impact တွေကတော့အများကြီးပဲအမမှာ skill ပိုင်း knowledge ပိုင်း network ပိုင်းအများကြီးimpact တွေဖြစ်တယ်ပေါ့နော်နိုင်ငံတကာကျောင်းသူကျောင်းသားတွေနဲ့ချိတ်ဆက်ခွင့်ရတယ်အရင်ကဆိုရင်အမမှာမိတ်ဆွေဆိုလို့ဒီထိုင်းနဲ့မြန်မာနိုင်ငံသားဒီလောက်ပဲရှိတယ်အဲတော့ကျောင်းသက်ပြီးတဲ့နောက်ပိုင်းမှာအခုဒီနေ့အထိချိန်ထိပေါ့နော်အမမိတ်ဆွေတွေကဆိုလို့ရှိရင်ဒီចောင်းတော့တက်ရင်နဲ့ရလာတဲ့ network ကနေဒီထိုင်းမြန်မာတွေလောက်ပဲမဟုတ်တော့ဘဲနဲ့ဒီကမ္ဘောဒီးယားတို့ဖိလစ်ပိုင်တို့ပါကစ္စတန်တို့ဘင်္ဂလားဒေ့ရှ်တို့ဘူတန်တို့ပြီးတော့ဒီ Central Asia မှာဖြစ်တဲ့ဥဘကစ္စတန်တို့ပေါ့နော်အဲ့ဒီနိုင်ငံကနေလာတဲ့ចောင်းသားတွေနဲ့လည်း network တွေကြဲပြန့်ရလာတယ်ပြီးတော့ចောင်းတက်နေတဲ့အခါမှာဒီ international trip တွေတွားရတယ်ပေါ့နော်အဲ့လိုတွားရတော့သူတို့နိုင်ငံရဲ့အခြေအနေတွေကိုကိုကလေ့လာခွင့်ရတယ်သူတို့နိုင်ငံမှာဘယ်လိုတိုးတက်မှုတွေရှိလဲပြီးတော့ကိုနေထိုင်နေတဲ့လက်ရှိကိုရဲ့အတိုက်အဝန်းမှာရောအခြေအနေကဘယ်လိုတွေရှိနေလဲဆိုတာပြန်လည်ပြီးတော့သုံးသပ်ခွင့်ရတယ်ပြီးတော့နောက်တစ်ခုမှကိုပြန်ပြီးမြင်မိတာကတော့ကျောင်း university education ထိအောင်မြင်ပြီးသွားတဲ့နောက်ပိုင်းမှာအမ confident ပိုင်းမှာအရန်ကိုမှတိုးတက်လာတယ်အရင်ကဆိုရင်အမကလူတွေနဲ့ပြောဆိုဆက်ဆံရမှာကိုကြောက်တယ်ပေါ့နော်ကျောင်းပြီးရတဲ့နောက်ပိုင်းမှာဆိုရင်ကို့မှာဘာခွင့်ရရှိတာလဲဆိုတာပိုသိလာတယ်အရင်ကဆိုလို့ရှိရင်ကိုမပြောရဲမဆိုရဲအထူးသဖြင့်ဒီထိုင်းအစိုးရရုံးတွေနဲ့တွားပြီးတော့ဆက်ဆံရတဲ့အခါမှာဆိုလို့ရှိရင် confident မရှိဘူးပေါ့နော်ဒါပေမဲ့နောက်ပိုင်းမှာအထူးသဖြင့်ဒီ master လာပြီးတော့တက်ပြီးတဲ့နောက်ပိုင်းမှာဆိုရင်အခွင့်အရေးအကြောင်းတွေပို့ပြီးတော့နားလည်လာတယ်ပြီးတော့ဒီအလုပ်အကိုင်အခွင့်အလမ်းတွေလည်းပိုများလာတယ်
organization တွေနဲ့လည်းတော်တော်များများအချိတ်ဆက်တွေရလာတယ်ပေါ့နော်ပြီးတော့ networking ဘိုင်းမှာတွေဆိုလို့ရှိရင်လည်းပို့ပြီးတော့ကောင်းတယ်ဆိုတော့အမအလုပ်ငန်းခွင်မှာပဲဖြစ်ဖြစ်ပေါ့နော်ဒီတခုခုအမလုပ်ကင်နေတဲ့ကဏ္ဍမှာပဲဖြစ်ဖြစ်ဒီလိုအခက်အခဲတွေတွေ့ရတယ်ဆိုလို့ရှိရင်အမမှာ consult လုပ်လို့ရတဲ့ဆရာသမားတွေလည်းပို့ပြီးတော့တိုးလာတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ပါဗျာကျွန်တော်ဒီ WhatsApp ပါမှာနေပြီးတော့ဒီဒီအပြောမှာဒီအမဘွားဒီလိုနဲ့ဒီ networking နေအပြင်အရာရောက်ပြောင်းလဲပေးခဲ့ပေါ့နော်ဆိုတော့ကျွန်တော်တို့နောက်ဆုံးအနေနဲ့ဒီအမဒီ senior တယောက်အနေနဲ့ဟောဒီ process ပါမှာ scholarship ကဝင်တာတယောက်အနေနဲ့ဟောအခုကျွန်တော်တို့ဒီ process ဒီ scholarship ကိုရှောက်ဖို့ကြိုးစားနေကြတဲ့လူငယ်တွေကိုဘယ်လိုမျိုးအကြံဉာဏ်လေးနားပြီးစကားလေးပြောချင်ပါသေးတယ်ဗျာဟုတ်ကဲ့ဒီ Prospect Burma Scholarship ကိုရှောက်ဖို့ကြိုးစားနေတဲ့လူငယ်တွေရောအခြား scholarship ဒါမှမဟုတ်အဆင့်မြင့်ပညာရေးကိုလက်လန်းမိအောင်ကြိုးစားနေတဲ့လူငယ်တွေအားလုံးကိုအရင်ဆုံးအမပြောချင်တာကကိုဖြစ်ချင်တာကိုဖြစ်အောင်လုပ်ဖို့တတိရှိပါဒါကကိုမလျှောက်ခင်မှာလိုအပ်တဲ့ mindset ပေါ့နော် scholarship ရှောက်ဖို့ကိုရှောက်ရင်ကောင်းမလားမရှောက်ရင်ကောင်းမလားတချို့သူတွေဆိုရင်မိသားစုနောက်ခံ background ကနေဒီငွေကြေးခက်ခဲတဲ့ background တွေရှိကြတယ်ပေါ့နော်ဆိုတော့အိမ်ကနေထွက်သွားပြီးတော့ကျောင်းတက်ဖို့ကိုအများကြီးသူတို့မှာစဉ်းစားတွေးခေါ်ရတာတွေရှိတယ်။ကဲကိုသာမရှိတော့ဘူးဆိုလို့ရှိရင်အိမ်မှာကြံခဲ့တဲ့မိသားစုတွေမောင်နှမတွေဘယ်လိုလုပ်မှလဲအမျိုးမျိုးစိုးရိမ်စိတ်တွေဝင်နေပေါ့နော်အဲ့တော့မလူငယ်တွေပြောချင်တာကိုဖြစ်ချင်တာကိုဖြစ်အောင်လုပ်ဖို့ဆုံးဖြတ်ချက်ကိုခိုင်ခိုင်မာမာချပါဆုံးဖြတ်ချက်တစ်ခုကိုချပြီးရင်အကောင်ဆိုအားလုံးကိုရင်ဆိုင်ဖို့တတိမွေးပါကြောက်စိတ်မဝင်ပါနဲ့ပေါ့နော်ဒါပထမချက်ဒုတိယတစ်ချက်အမပြောချင်တာကသူများစကားကိုနားမထောင်နဲ့ပေါ့နော်ကို့မှာအိမ်မက်ကြီးကြီးရှိတယ်ကိုဖြစ်ချင်တာတွေရှိတယ်ကိုယ့်ရဲ့အိမ်မက်တွေကိုတာမန်သူတွေကိုတွားပြောပြရင်ဒါကဖြစ်နိုင်ပါမလားဒါကဖြစ်နိုင်မှာမဟုတ်ဘူးဘာညာပြောရင်လည်းကိုယ့်ရဲ့ motivation ကအဲ့ဒီနေရာမှာပဲကျသွားနိုင်တယ်ကိုမလုတ်ခင်တဲ့ကနေကိုယ့်ရဲ့ခွန်အားတွေကဟိုးအောက်ကိုပြန်ပြီးတော့ကျသွားနိုင်တယ်ပေါ့နော်ဆိုတော့သူတို့အတွက်မဖြစ်နိုင်တာကိုယ့်အတွက်မဖြစ်နိုင်တာမဟုတ်ဘူးเนาะအကယ်၍အမသာလွန်ခဲ့တဲ့9နှစ်လောက်တုန်းကအမရဲ့ရည်မှန်းချက်တွေကိုဒါဒီတာမန်လူတွေကိုပြောပြပြီးတော့သူတို့စကားနားထောင်ခဲ့ရင်အမအတွက်ဒီနေ့ဒီနေရာကိုအမရောက်လာမှာမဟုတ်ဘူးပေါ့နော်ဆိုတော့အမ scholarship ရပြီးကျောင်းတက်ဖို့လုပ်တဲ့ခါမှာဆိုအမမှာအများကြီး pressure တွေရတယ်အမတို့တချို့တွေဆိုပြောကြတယ်အိမ်အောင်ကျသွားပြီးကျောင်းတက်ရင်လွဲမှာမဟုတ်ဘူးပေါ့နော်တချို့ကလည်းအိမ်အောင်ကျပြီးဘာလို့ကျောင်းဆက်တက်အောင်မှလဲပေါ့နော်မိသားစုနဲ့ကလေးနဲ့ပဲဆက်နေပေါ့နော်အဲ့လိုမျိုးပတ်ဝန်းကျင်ကနေအမအဲ့လို pressure တွေအများကြီးရတာပေးတာတွေ pressure တွေအမရတယ်ပေါ့နော်ဒါပေမဲ့အမကအဲ့ဒီ negative energy တွေကိုအမလုံးဝမယူဘူးအမကို positive energy ပေးနိုင်တဲ့ဆရာသမားတွေကိုပဲအမချင်းကပ်တယ်သူတို့တွေနဲ့ပဲအမဆွေးနွေးတယ်အကြံဉာဏ်ယူတယ်ပေါ့နော်ဆိုတော့အမဖြစ်ချင်တာကိုဖြစ်ဖို့အတွက်အမစူးစမ်းတဲ့ခါမှာဆိုလို့ရှိရင်လည်းအမတိုးတိုးတိတ်စူးစမ်းတယ်ပေါ့နော်အမဖြစ်ချင်တဲ့ပန်းတိုင်ကိုတွားချင်တဲ့ပန်းတိုင်ကိုဒီဇိုင်းမမတ်ဦးတည်ပြီးတော့တွားတယ်ဖြစ်အောင်လုပ်တယ်ပြီးတော့နောက်တစ်ချက်ကကိုရှောက်လိုက်လို့ကိုဒီမှာရှိတဲ့လူငယ်တွေပေါ့နော်ကို scholarship ရှောက်လိုက်လို့ညင်းပဲ့ခံလိုက်ရတဲ့အခါမှာအရင် feel ဖြစ်မသွားဖို့ပေါ့နော်အမပြောချင်တယ်ကိုက scholarship ရှောက်လိုက်လို့မပါဘူးဆိုလို့ရှိရင်ဒါဒီအတွေ့အကြုံယူတယ်လို့ခံယူပါပေါ့နော်ကိုရှောက်လိုက်လို့မပိုင်စိတ်သက်ကြတာတွေဖြစ်မယ်ဝမ်းနေတာတွေဖြစ်မယ်ယာယီခံစားရတာတွေအဲ့ဒီဟာတွေကိုယာယီခံစားလို့ရတယ်တစ်ပတ်ခံစားမလားနှစ်ပတ်ခံစားမလားတစ်လဝမ်းနေမလားနှလုံးထိုင်ငိုမလားငိုပေါ့နော်ပြီးရင်ခွန်အားပြန်ယူရမယ်ပြန်ကြိုးစားရမယ်ပေါ့နော်အမတို့အောင်မြင်တဲ့သူတွေတော်တော်များများကိုပြန်ကြည့်တဲ့ခါကျရင်ပေါ့နော်တစ်ချိန်တော့သူတို့ကလည်းရှုံးခဲ့ဘူးတဲ့သူတွေဖြစ်တယ်ပေါ့နော်ရုန်းကန်ခဲ့ရတဲ့သူတွေဖြစ်တယ်ဘယ်သူမှစူးစမ်းအားထုတ်မှုမပါဘဲနဲ့ပေါ့နော်လိုချင်တဲ့ပန်းတိုင်ကိုလွယ်ကူကူနဲ့ရောက်လာရဲဆိုတာမရှိဘူးပေါ့နော်ပြီးတော့ဒီလမ်းနဲ့မရဘူးဆိုလို့ရှိရင်ဘယ်လမ်းနဲ့သွားလို့ရတယ်ဆိုတာကိုရှာဖွေမယ်လေ့လာမယ်ပေါ့နော်အမမှာကိုပိုင်ပေါ့နော်ပြောနေကြအမကိုအမြဲခွန်အားပေးနေကြစကားသခွန်းရှိတယ်အမရဲ့ကိုပိုင် motto ပေါ့နော်အဲ့ဒါကတော့to rise or to fall is your choice I choose to rise no matter how many times I fall ပေါ့နော်ကိုကလို့ကြောက်ရှုံသွားတဲ့ခါကျရင်ပြန်ထမလားလဲကြတဲ့အတိုင်းပဲနေမလားဆိုတာကိုယ့်ရဲ့ရွေးချယ်မှုပဲဖြစ်တယ်ပေါ့နော်အမအတွက်ကတော့
ဘယ်နဲ့ချိန်ပဲလဲကြပါစေအမအမြဲတမ်းပြန်ထားဖို့ကိုပဲရွေးချယ်တယ်ပေါ့နော်ဆိုတော့ဒီ motto လေးအမပြောချင်ပါတယ်ပေါ့နော်လူငယ်လေးတွေကိုတတိယပေးဖို့ဟုတ်ကဲ့ဟုတ်ဗျာကျွန်တော်ဒီ next session ရနေပြီးတော့ဒီမှာရှိimpress ဖြစ်စရာ story ရဲ့တကယ် inspire ယူစရာရဲ့တကယ် motivate ဖြစ်စရာအကြောင်းအရာတွေအများကြီးရပါကြကျွန်တော်ဒီ podcast တွေအဖွဲသားတွေအပြည့်လို့မှနားထောင်နေကြဆိုတဲ့တကယ်တော့ motivate ဖြစ်မိလိမ့်မယ်ခွာတက်သွားရမယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျဒီနေ့ဒီ OS တွေရောဒီမှာရဲ့သုံးရရဲ့ဒီ technique တွေအမရဲ့အတက်အကြောင်းအရာတွေကို share ပေးတော့ကျွန်တော်တို့ဒီ podcast တင်သားရနေအကြည့်အများကြီးရှိပါတယ်ဗျကဲပါအဲ့ဆိုရင်ကျွန်တော်ဒီနေ့လူငယ် radio အစီအစဉ်လေးရနေပြီးတော့ဒီ Prospect Burma Scholarship ကိုရှောက်ဖို့ပြင်ဆင်နေကြတဲ့လူငယ်တွေနဲ့ဘူးစွဲအများကြီးရရှိသွားမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီလူငယ် radio ကို Q design နဲ့ထောင်ပြီးရေးကြတဲ့ပြည်သက်တယောက်ချင်းဒီလူငယ်တယောက်ချင်းစီကိုလည်းကျွန်တော်တို့ podcast တင်ရနေပြီးတော့အထူးပဲကြည့်ရှိပါတယ်ဗျဒီစီစဉ်လေးကိုသဘောကျရင်ဆိုရင်ဒီ line subscribe လေးလောက်ထားလို့ရပါတယ်ပြီးတော့ခုလိုပဲဒီ scholarship ကိုအတွက်ကြိုးစားနေကြတဲ့ emission တူတဲ့ငွေချင်းတွေကိုလည်းပြောပြလို့ရပါတယ်ဗျsharing scary မလားနောက်တဲ့လူငယ်တွေအတွက်အကျိုးရှိစီမဲ့ education learning personal growth စတဲ့နဲ့အစနဲ့ပတ်သက်တာတွေကို funny ကိစ္စတွေပေါ့မလို့ဆောင်းတဲ့ဆက်လက်ဆောင်ကြောင်းပြောရင်းနဲ့ပဲဒီစီလေးကိုနေခွင့်ချလိုက်ပြတာဒီခင်ဗျအားလုံးပဲကိုယ့်ရဲ့ scholarship email လေးကိုကောင်းနေပေါ်နိုင်ပြီးတော့ဒီအကောင့်လေးတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်တောင်းပေးလိုက်ပါတယ်